ုံပြေးသေးသောအာရှနိုင်ငံတစ်ခုမှာကပြားဆရာတယောက်ပါခမည်းကိုကျွန်တော်နည်းနည်းသိပါတယ်ကျွန်တော်ခမည်းတော့လုံးမသိပါဘူးတန်ရောစင်ဖြတ်သူကဖြတ်ဆက်သူကဆက်ဖြတ်ဆက်ဆက်ဖြတ်ဖြတ်သူသာအောင်နိုင်ပြီးဆက်သူတွေကြရှုံးရတဲ့ကြိုးဆူရင်လားမှာတော့တိုက်ခန်းကခြေလမ်း9လမ်းစာလောက်ပဲကျဲတယ်။အဲ့ဒီ9လမ်းစာကိုပဲဇင်းညာလှည့်ပြီးရှောက်ရတာပဲ။ကစားစရာတနက်တောင်ကဝယ်မပေးဘူးလို့ကျန်တဲ့နေရာဝယ်ပေးတာ။ဒီနေ့နဲ့လူဝင်နေတာအမောင်ကိုငါခုံအုပ်ဖို့ငါလက်နေတံမီးကိုထိုးလိုက်တယ်ငါစာအုပ်ကိုဖွင့်လိုက်တယ်ငါဘောပင်ကိုထိုးလိုက်တယ်အမောင်ဟာမမောင်နိုင်တဲ့အထိ